ဒီကနေ့ရောက်ရင်အာဇာနည်တွေကိုအလေးပြုကြမယ်နော်ဝန်တီးကြမယ်ဒီလိုပုံစံနဲ့အာဏာရှင်တွေကိုပြန်ဆန်ပြရမယ်မနာခံမှုကိုပြတ်သားမယ်ဆိုတဲ့အတွေးကလူလူမှာရှိပြီးသားဖြစ်ပါတယ်ဒါကြောင့်လဲဒီနေ့ရန်ကုန်အပါဝင်မြို့ကြီးတွေမှာရောတခြားသောဒေသအတိတ်မှာပါလူလူကဒီ09:38မိနစ်တိတိမှာအာဇာနည်ခေါင်းဆောင်ကြီးတွေနဲ့တကွခေတ်ဆက်ဆက်ကနော်အာဇာနည်တွေကိုအလေးပြုတယ်ဝန်တီးကြတယ်နော်ဂုံပြုဥညွတ်ကြတယ်ဒါဟာအာဇာနည်တွေမျှော်ရည်တိဆောက်လို့တဲ့ဖက်ဒရယ်အခြေခံနဲ့ဒီမိုကရေစီတိုင်းပြည်နော်တရားမျှတလွတ်လပ်ခြင်းတန်းတူခြင်းတွေရှိတဲ့တိုင်းပြည်နော်ယသားထင်ချိုးမှုအောက်မှာပြည်ပြည်ဝဝနော်ရှိတဲ့စစ်တပ်ကလူလူရဲ့အစီခံတဲ့ဘွယ်ရှိနေတဲ့တိုင်းပြည်ဒီတိုင်းပြည်အတွက်ကျွန်တော်တို့လူလူတည့်ရဲ့လုံးဝအခိုင်အမာဆုံးနော်တိဆောက်ဖို့အတွက်ဒါပိုင်းဖြတ်ပြီးတော့တိုက်ပွဲဝင်နေတယ်ဆိုတာကိုဒီကနေ့လှုံ့ဆော်မှုကပြတာပါကျွန်တော်တို့တပည့်ရဲဘော်များကလည်းလူလူနဲ့အတူတသားတဲ့လူလူကြားတဲ့ကနေပဲเนาะ19ဂျွန်လိုင်းလှုပ်ရှားမှုတွေကိုပုံစံအမျိုးမျိုးနဲ့ဒါလူလူနဲ့အတူလှုပ်ရှားခဲ့ပါတယ်เนาะဘတ်ပေါင်းစုံကပြိုလဲနေတဲ့เนาะမင်းအွန်လိုင်းရဲ့စစ်ကောင်စီကိုလူလူကဒီကနေ့လမ်းမတွေပေါ်ကနေဟွန်းတန်တွေနဲ့အာခံပြခဲ့တဲ့လူလူဦးဆောင်နဲ့အာဇာနည်နေ့89နှစ်မြောက်တဲ့အာဇာနည်နေ့လှုပ်ရှားမှုဖြစ်ပါတယ်ဗျအာနာသိန်းကာလာ3နှစ်မြောက်မှာဖြတ်တန်းရတဲ့အာဇာနည်နေ့ဒီဒါအရင်၃နှစ်ကတည်းကလူလူကအများကြီးပူကျက်တဲလာတယ်ပူပြီးတော့မှဒုက္ခတွေများရတဲ့အချိန်တွေကိုတပီလုံးကနော်လူလူရောရန်ကုန်လူလူရောဒါအတွေ့ကြုံနေရတယ်နောက်စစ်ကောင်စီရဲ့ဖိနှိပ်မှုစေအိုစုရဲ့လူလူပေါ်မှာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာမျိုးစုံသောဖိနှိပ်မှုတွေကလည်းတနေ့တစ်နေ့ပူဆိုးလာတယ်နော် digital ဖိနှိပ်မှုလို့ခေါ်ရမယ့်လူလူရဲ့ဒီ internet တရင်ချက်လက်เนาะဟိုရယူပိုင်ခွင့်နေတိပိုင်ခွင့်နေတော့လူလူရဲ့ privacy ပေါ့เนาะတကိုးရေလုံးချုံမှုတွေကိုပါစစ်တပ်ကဖုန်းနေစစ်ပါရီစစ်နေเนาะပြီးရင်ပတ်စံတောင်းစသဖြင့်တော်တော်ဆိုးရုပ်တဲ့အဲဖိနှိပ်မှုတွေမလုံခြုံမှုတွေကိုလူလူကကြုံတွေ့ဖြတ်တန်းနေရတဲ့အခြေအနေဖြစ်ပါတယ်လွန်ခဲ့တဲ့89နှစ်ကဒီကနေ့ဒီရက်မှာကြာဆုံးခဲ့တဲ့အာဇာနည်ခေါင်းဆောင်တွေကြီးမျော်ခဲ့တဲ့တိုင်းပြည်เนาะကြီးမျော်ခဲ့တဲ့ပြည်သူတွေအတွက်လွတ်လပ်ခွင့်နဲ့တရားမျှတမှုဒါတွေကဒီကနေ့ဒီအချိန်မှာเนาะအဆိုးရွားဆုံးကိုဒါကျွန်တော်တို့ပြည်သူတွေကချူဖောက်ဖိနှိပ်ခံနေရပါတယ်